နာမည်လေးပြောပါဦးတော်ခင်ဖုံးနောက်ကပါတော်တို့တမီးပါဩတမီးအာတော်ခင်ဖုံးဖြစ်တဲ့ယောဂဝေဒနာလေးပြောပါဦးလက်မြောက်လို့မရဘူးလက်ကတ်လက်ကတ်တယ်အကြောကတ်တယ်ပြီးတော့ဘလို့ဒီခံစားရတော့ကိုက်ပါဆရာကိုက်တယ်နော်ဆရာစီမှာ3ရက်မြောက်ပြီလည်းပြီးရောလာပြီးတော့လက်ကတ်မကိုက်တော့မကိုက်တော့ဘူးဟုတ်ကဲ့အရင်ကဘလို့နေလဲပြောကြည့်ပါဦးဘလို့နေလဲဆိုတော့လက်ကမြောက်လို့မရကိုက်တာအဲ့လိုလည်းမရဘူးအဲ့လိုလည်းမရဘူးထမင်းစားရင်ပါဖြစ်လဲခုနထမင်းစားရင်ဒီလိုခရင်ဆုံးမလို့တာမရဘူးဒီလိုမျိုးဆုံးမဟုတ်လားဟုတ်အဲ့လိုနေဖြစ်တာနော်ဟုတ်ကဲ့အဲ့လိုဖြစ်တာသမီးဘယ်လောက်ကြာပြီလဲ6လောက်တော့ตะเน็ดป้อตะเน็ดหลอกชื่อเนาะตะเน็ดหลอกชื่อดีมาไอ้อะเย็นโนอ่ะดาทมิ้นซ้าลูกแล้วเหมี่ยวเล็กก็ตုံนี่ดาป้อตုံมีมาผิดนี่ดากัดนี่ดาเสียกัดนี่ดาเนาะอะเย็นอ่ะเล็กแบบเหมี่ยวลูกยาล่ะไอ้เย็นโนอ่ะเหมี่ยวลูกไม่ยาอะนอกแล้วตั้วลูกไม่ยาตั้วลูกไม่ยาถ้าติแล้วตုံนี่แหละไก่แล้วไก่นี่แหละดีมา3จิ่งกู้ตาพี่ได้เฉยมาบลูนี่แหละตัดตาล่ะเด้อหึล่ะบลูตัดตาล่ะเลยป่ะตัดตาล่ะเด้อเสียดูได้เด้อดูเหมี่ยวลูกยาหุบพี่ดูแล้วแกอะเย็นอ่ะเอาลูกลูกยาล่ะไม่ยาไม่ยาอ๋อเนาะแล้วเหมี่ยวลูกแหละမရဘူးနောက်ကိုပြစ်လို့လဲမရဘူးလက်လက်ထမင်းစားရတာတော့မရဘူးတုံနေတယ်တုံနေတယ်ဟုတ်လားဒါအခုစားကြည့်ပါဦးအခုတော့ဟိုးကောင်းနော်အင်းဘယ်ရလာလာတော့မော်လမြန်လာမော်လမြန်လာအခုလိုမျိုးဒါ3ချိန်နဲ့တီးတသားကြီးကိုပဲထမင်းလဲစားလို့ရလာပြီလက်လက်မြောက်လို့ရအနောက်ကိုလဲသွားလို့ရပြီအဲ့ဒီအကြောင်းတရားပေါ်မှာမိမိရင်ထဲမှာဘယ်လိုပီတိဖြစ်ရတော့အယံပြောတယ်အယံနဲ့စိတ်ချမ်းသာတယ်ဟုတ်လားလားလားလာကျိုးမနဲ့ဘူးလားဟင်ဆရာတို့ဒီကြည့်ကြပါလေရှင်တော့ဒုက္ခတွေကြားရရနော်တုံးဝမှာလက်ကပြန်ပြီးတော့ဘလို့ခေါ်မလဲထမင်းလဲစားလို့မရတဲ့အနေထားတစ်ခုမှာမိမိရှင်ထဲမှာအရင်တော့ကဘလို့ခံလာရလဲဟိုအရင်တော့ကအစိတ်လက်စီးရဲတဲ့ကိုက်လဲနားလဲနားလဲခုကြတော့ဘာမှမရှိတော့ဘူးလေအဲစိတ်ရမ်းချမ်းသာသွားတာစိတ်ရမ်းချမ်းသာသွားတမီးရောအမေအခုလိုကောင်းလာတဲ့အပေါ်မှာဘလို့ရှင်ထဲမှာပီတိဖြစ်တော့ကျင်းနေရတာပေါ့ဆရာရဲ့အမေကတော့အဲ့လိုမျိုးခံစားနေရတယ်ဆိုတော့သူဒီဝေဒနာကြီးကိုခံစားနေတယ်ကိုင်းကဟိုကို့အမေဖြစ်တော့စိတ်ဆင်းရဲရတာပေါ့နော်ဆရာရဲ့တင်းကိုကြားကြားချင်းသူတို့ကဟိုလာလိုက်ရပါဘူးဆရာရဲ့လာရတော့အခက်ခဲများကြီးပေါ့တည်တယ်ခက်ခဲများကြီးဆိုတော့တည်တယ်ဟုတ်နော်အဲ့ချားရဲ့သမီးအခုလိုမျိုးအမေနဲ့တူလိုက်လာပြီးတော့မှအမေယောဂဝေဒနာလေးကိုပိုင်းဖြည်းဖြည်းဒီမှာလာရောက်ပြီးတော့မှကုသူပေးတဲ့အနေထားပုံမှာလာချိုးမနဲ့ဘူးလားလက်တာပေါ့ဆရာဟမ်ဟုတ်နော်ဆရာလည်းကျေးဇူးများရတယ်ပါတယ်ရတယ်ကုသူပေးတာဟုတ်ပဲအထူးပဲကျေးဇူးတင်တာအမျိုးကြီးနော်သမင်းဘူးတွေရတယ်မလားသမင်းဘူးတော့မရဘူးဒီမှာတော့လာကိုဘက်မှာကြောင်းနေပါတယ်ဩအချွေဘူးရောရတယ်ဩအချွေဘူးရတယ်နော်ဟုတ်ပြီဖရာဥချဖရာဥချဖရာဥချကဲသက်ရှိချမ်းသာစိတ်ချမ်းသာလူဝင်ဆန္ဒအားလုံးတစ်လုံးတစ်ပါးကြီးပြည့်ပြည့်စုံစွာရရှိပါစေကျမ်းမာလို့ချမ်းသာပါစေဗျာ very good အဲဒါကဒီမှာကအားကြီးတော့ပါပါအေးထပ်တူပြပါစေဟုတ်ပြီနော်သွားလို့ရရင်နော်လုံးဝကောင်းပါပြီနော်ပါအင်းကျမ်းမာချမ်းသာလာစရာမလိုတော့သွားတော့ရပြီဟုတ်မလားတော့ဘယ်လုံးဝလာစရာမလိုတော့ဘူးလာစရာမလိုတော့ဘူးကဲခုနကဟမ်လာစရာမလိုတော့လည်းခုနကဟမ်ကျမ်းမာတို့ကကိရင်နဲ့ပုတ်ဦးနဲ့ဆက်လာတာကိရင်လို့ပြောလိုက်တယ်ဩလာစရာမလိုတော့ဘူးကိရင်လို့လာစရာမလိုတော့ဘူးဘယ်လိုပြောလဲမခေရလေအဲဖေရလေအဲလက်ပြန်ကောင်းသွားတော့ကရင်လိုပြောပြပါဦးစူးကြီးလောရအဲစူးကြီးလောရအဲဖေရဆက်ကလာဟောတော့ဘောသူတင်ပါလေလို့စီအော်ဟုတ်ပြီကဲသွားလို့ရပါကြာသွားလို့ရပါကျမ်းမချမ်းသာနော်ပြီးသွားပြီကောင်းသွားပြီဘာကြောင့်မလိုတော့ဘာကြောင့်မလိုတော့ဟုတ်ကဲ့ဆက်ပြီးတော့ကောင်းဟုတ်ပြီကျေးဇူးကျမ်းမချမ်းသာဟုတ်ပြီရပြီသူမသွားလို့ရအောင်နော်ဟုတ်ပြီဟုတ်ပြီငင်္ဂလာမင်းပါနောက်ဘာပဲဖြစ်ဖြစ်ဒါမိသားစုတူပဲဟုတ်ကဲ့ဟုတ်ပါပဲပြလာခဲ့ကြဟုတ်ပါအကုန်လုံးကောင်းပါရဲ့ဟုတ်ကဲ့နော်ဒါပြီးတော်လို့ဟုတ်ကဲ့ကဲအမျိုးကြီးမင်္ဂလာပါဒါကတော့ကျွန်တော်ကင်းပြင်းနေရဲ့ဟိုးပဲအနောက်ဘက်ကနေပြီးတော့မှလာရတယ်တဲ့အာ तू ကတော့ထမင်းစားလို့ရှိရင်ဒီလိုတုံတော့ထမင်းကိုတုံးကစားလို့မရတော့တဲ့အနေထားဒါသူသားသမီးကပြန်ပြီးတော့ခွန်ကြွေးရဆိုတဲ့အနေထားပေါ်မှာပဲသူတို့တုံနေတာသူလက်ကလည်းအလိုကတ်နေတာလုံးဝမမြောင်လို့မရအောင်အနောက်ကိုတွားလို့မရလက်အယုတ်ရောင်တာလည်းမဟုတ်ဘူးလက်အယုတ်ရောင်တာတမျိုးပေါ့နော်လက်အဓိကတော့အာုံကြောနဲ့သက်ဆိုင်အာုံကြောနဲ့သက်ဆိုင်တယ်ဒါပဲပြောချင်တယ်အာုံကြောနဲ့သက်ဆိုင်တယ်ပေါ့နော်ဆိုတော့သူ၃ချိန်မြောက်မှာဒိတ်ချင်နေဆိုတာ၄ချိန်ပေါ့နော်၃ချိန်မြောက်မှာပဲသူကလုံးဝအားလုံးပဲကောင်းသွားခဲ့ပြီလက်တွေလည်းမြောင်လို့ရပါပြီအနောက်တွေလည်းတွားလို့ရပါပြီဓမင်းလည်းကောင်းစားလို့ရပါပြီတစ်နှစ်လောက်ရှိပြီတဲ့သူခံစားနေရတာအခုဆိုရင်၃ချိန်နဲ့လည်းပဲသူကကုတုကအားနဲ့သူရဲ့ကိုကြွေးကြေးချင်းတန်လာတဲ့အနေထားတစ်ခုပေါ်မှာပဲလုံးလုံးကြီးမှကောင်းတော့တယ်။ပါမဖြစ်ရတာပါမဖြစ်ရချူအမတန်နဲ့လာပါတယ်ဒီသဘောတရားလေး။ကျွန်တော်မျိုးတွေကျွန်တော်ပြောနေကြစကားလို့ပါပဲ။ဘာမှပဲကုကူရောဂါဝေဒနာတက်တာပျောက်ကင်းနေဆိုတဲ့အကြောင်းတရားကျွန်တော်ဖားနေမှာမလဲနိုင်ပါဘူး။
ကျွန်တော်အသက်ထက်ပုံတန်မှုကြီးတယ်ဆိုတာအကြောင်းပဲပြောနေတာပေါ့ဗျာတကယ်ကိုပဲယောဂဝေဒနာဖြစ်လာပြီဆိုလို့ရှိရင်အမှန်တမ်းမဟုတ်ဘယ်ကုန်ကြေးကြရလဲများလာပါလားရှိရင်တော့ကိစ္စမရှိဘူးမရှိတဲ့အမျိုးတွေပေါ့ဗျာမင်းကသနာစရာကောင်းလာပါလားရှိတဲ့အမျိုးတွေကြပြန်တော့လည်းပဲတချို့ယောဂဝေဒနာကိုငွေနဲ့ပေးဖို့ဝယ်လို့များတယ်ရှိပါငွေနဲ့ပေးဖို့ဆိုတော့တမျိုးမထင်ပါနဲ့ဒီပေါ့ကုန်ကြစေးဘာကြောင့်ဘလောက်ပဲကုန်ခံနိုင်ကုန်ခံနိုင်သူရဲ့အကျိုးပါလာဘာမှလုပ်လို့များလို့မှများချိုးဆိုနိုင်ငံသားတွေတော့ခွဲစိတ်ပါဘလို့မှမဖြစ်ဘူးဘလို့မှမရကျွန်တော်တို့နီးစပ်ရတာဘန်ကောက်ပေါ့ထိုင်းနိုင်ငံကိုအားရတဲ့ဒီခါကျွန်တော်တို့ထိုင်ဝမ်တို့နောက်ပြီးတော့ကျွန်တော်တို့ဒီအမေရိကဘာညာဂျပန်စသည်ဒီမှာအများကြီးရောက်ခဲ့တယ်ဒီမှာအများကြီးပဲအားရကူပြီးတော့ဒီနိုင်ငံသားတွေမှာကူပြီးတော့ဘလို့မှအဆင်ပြေလို့လာကူတဲ့ဝေဒနာရှင်တွေလည်းအများကြီးပဲအဲဒီတော့သူတို့တွေရဲ့ဝေဒနာရှင်တွေနဲ့ဝေဒနာရှင်နဲ့ပါလာတဲ့ဒါမျိုးတွေရဲ့ပြောစကားလေးတွေကြားကျောင်းကဝေဒနာဆိုတာပတ်စံပေးလို့လည်းမရဘူး။ဒါမျိုးလေးရှိတယ်။သူ့တာဘကားနဲ့သူ့တာဘကားနဲ့သူ့လူနဲ့သူပေါ့နော်။သူ့ဆရာဝန်နဲ့သူ့လူနဲ့သူ့လူနဲ့အဲ့လိုမျိုးအဆင်ပြေတယ်ပေါ့။ဒါတော့ပြောကြမယ်။ချိုးကြော်လည်းတချို့အကျွေးကြော်လည်းကိုတိုင်ဆက်လို့မရတဲ့ဟာတွေရှိပါတယ်။ကျွန်တော်ကိုတိုင်လည်းချိုးကလေးဆိုကိုွေးကောက်နေဘလုံးမဖြစ်နိုင်တော့နော်။ပိုလီယိုလုံးဝကိုွေးကောက်ပြီးတော့အဲ့လိုလန်လက်ထွက်နေတယ်။တော်လေးချိုးကလေးကြော်လည်းကောင်းသွားတာလည်းရှိတယ်။ချိုးကလေးကြော်တော်လေးကိုလည်းလှုပ်ယူရပါတယ်။တော်လေးလည်းပြန်မှာချိုးကြော်လည်းလုံးဝမှလက်လှုပ်လိုက်ရတယ်နေထားတယ်မှာလူတိုင်းတော့မဟုတ်ပါဘူးချိုးချောက်လည်းလက်လွတ်လိုက်ရတယ်ဘလို့မှကိုကြည့်လိုက်တာနဲ့မရတော့ဘူးအချို့မျက်လုံးတွေကြောက်တော့လေဒါတော့တော့မျက်လုံးပြောင်းမြင်ခြင်းနဲ့တခုတော့မျှော်လင့်ချက်နဲ့လာတယ်ဒါပေမဲ့အဲ့ဒါယူလေအမျှော်လင့်ချက်ကြီးကိုဒုက္ခဆင်းရဲမှုနဲ့ရေရှည်မပေးခြင်းဘူးတစ်ခေါက်ကူပြီးတာနဲ့မဖြစ်နိုင်တော့ဘူးလို့ပြောလိုက်တယ်ဘာလို့ဆိုတော့တဘာဝနှီးရောက်ကြည့်မယ်ဆိုလို့ရှင်သူ့ရဲ့မျက်လုံးကတငယ်အိမ်တွေဘာတွေညာတွေကဘာမှမရှိဘူးနော်ဟုတ်ပဲကြည်ဖြစ်နေလေထဲထဲမှာမျက်လုံးအင်းနေတေးသေးလေးပဲရှိတော့ဒါဘလုံးမဖြစ်နိုင်ဘူးဒါတော့မဖြစ်နိုင်တော့ဘူးဘလုံးမပြောင်းမြင်လာနိုင်နေမဲ့အကြောင်းတရားမရှိတော့အဲ့လိုအကျိုးတွေကြောင့်တော့ကျွန်တော်ကိုယ်တိုင်လည်းဆက်တော့ဆက်တာပဲမဆက်နိုင်မချေနိုင်ခဲ့ဘူးနော်ဒါတော့ကိုယ်အကျိုးနဲ့ကိုယ်တော်ကြတာဖြစ်တယ်နော်အချိန်ကိုမခံဖို့ဒါလေးပဲခါလိုက်ပါကောင်းမှုကုသိုလ်များများလုပ်ဖို့ဒီသဘောလေးပါပဲဖြစ်လျက်ဖြစ်လျက်တန်တရားဆက်ဆက်မှာလည်းပဲဒီလိုဝကျွေးကြမှာကျွေးဒီမပါဘူးဒါလေးတွေပဲမှားကြတာဆိုတော့ဒါအခုဆိုလို့ရှိရင်တနင်္လာနေ့ဘောက်သူခံစားနေရတဲ့တက်တီတုံမင်းသမင်းစားလို့မရတဲ့အနေထားမြောက်လို့မရတဲ့အနေထားအနောက်ကိုသွားလို့မရတဲ့အနေထားတစ်ခုကနေပြီးတော့ပဲတုံချင်းနေနေပဲတိတိတားယူတိတိတားတော်တော်ယူကောင်းသွားခဲ့ပါပြီလုံးလုံးယူကောင်းသွားခဲ့ပါပြီဆိုတော့အမတန်ဝမ်းသာပီတိဖြစ်ရတယ်နော်တထောင်တနေရတစ်ဖက်တစ်လမ်းနေပါရင်ဖြည့်ခွင့်ရတဲ့အတွက်အမျိုးတွေတကူချင်းစီတယောက်ချင်းစီအားလုံးကျေးဇူးတင်ပါတယ်ကျွန်တော်မျိုးတွေကျမ်းမှာချမ်းသာနေကျွန်တော်ကျင်တတ်ပါပဲဒီသဘောတရားလေးပါပဲနော်အဲ့တော့ဆက်လက်ပါရင်ဖြစ်မဲ့မျိုးတွေများကျန်ရှိသေးတဲ့အတွက်ကြောင့်တူတယောက်မကျန်ကာရမပြုံကျွန်တော်အမျိုးပေါင်းသူတော်ကောင်းအားလုံးတက်ရှိလို့ကျမ်းမှာကြပါစီဗျာ